အားလုံးပဲမင်္ဂလာပါရှင်။ကျွန်မဒီနေ့ဖတ်ပြချင်တဲ့ဝတ္ထုတို့လေးကတော့ဆရာကြီးတော်နာဆွေရဲ့လူမနောဆိုတဲ့ဝတ္ထုတို့လေးပဲဖြစ်ပါတယ်။ဒီဝတ္ထုတို့လေးကိုဟိုးယခင်ကရေဒီယိုဇလံလေးဖြစ်တဲ့ရေဒီယိုကနေပြီးတော့တင်ဆက်ဖူးတယ်လို့မှတ်သားသိရှိရပါတယ်ရှင်။နားဆင်ခံစားကြည့်ပါရှင်။လူမနော1955ခုနှစ်မှ1960ခုနှစ်အထိကျွန်တော်နေခဲ့သောရွာကလေးတွင်ဖြစ်ပါသည်။ဤရွာကလေးသည်ရန်ကုန်မြို့မှ9မိုင်ကွာဝေးပြီးပြည်လမ်းမကြီး၏အရှေ့ဘက်ချောင်ကျကျ၊ယခုအခါပြန်ကျများဖြစ်နေကြသောကွက်တင်မျိုးမဟုတ်။ရှေးခေတ်ကရွာဟောင်းဖြစ်၍ဗကတိတောရွာအတိုင်းပင်တအိမ်နှစ်တအိမ်ရင်းနှီးခင်မင်ကြသည်။တအိမ်ကသတင်းစကားကိုတအိမ်ကချက်ချင်းနားပေါက်တတ်သည်။တရွာလုံးတွင်အချင်းချင်းဆွေရိတ်မျိုးရိတ်မကင်းကြသည်ကများသည်တရံရောအခါဝယ်နတ်တလင်းမျိုးမှဧည့်သည်များကျွန်ုပ်အိမ်ရောက်လာပြီးသူတို့တွင်အလွန်တရာပေါ်သောဒန်းတလွန်သည်တရာစည်းတစည်းပါလာသည်ထိုချိန်ဝယ်နတ်တလင်းမျိုးမှဤတရာစည်းသည်နှစ်ကျပ်မျှဖြစ်တော်လဲကျွန်တော်တို့စီမှာတထောင်ဆယ်ပြားတမတ်ဖိုး3000မျှရသည်သည်ထို့သောဤညများပြသောဒန်းတလွန်သည်တွေကိုကျွန်တော်အိမ်တွင်မလုပ်ရပါမည်နည်းစိတ်ကူးရသည်နှင့်တစ်ခါနှစ်ခါချက်မျ15000မျှဖဲထားပြီးကြံ85000ကိုလက်ဆွဲခြင်းနဲ့ထည့်ကဈေးသို့သွားရန်ရွာရိုးသို့ထွက်ခဲ့သည်ပထမဆုံးအိမ်ရှိမျက်ဆောင်တို့အိမ်မှတန်တန်းကကိုဆွေလက်ချင်းထဲမှာလဲဘာတွေလဲဘယ်သွားမလို့လဲဒန်းတလွန်သည်တွေဗျာဧည့်သည်တွေယူလာတာအိမ်မှာများနေတာနဲ့ဈေးသွားရောက်မလို့ဒါဖြစ်လာပါအောင်သူ့အိမ်ရှိကပြင်းပေါ်မှာလက်ဆွဲချင်းချလိုက်တော့သူကဘလို့ရောင်းတယ်လဲဈေးမှာပေါက်ဈေးပေါ့ဗျာတထောင်ဆယ်ပြားတမတ်3000ယူပေါ့4000ထားပါလားရှင်ကို့ရွာသားချင်းပဲယူရသူ့အိမ်မှာထွက်ခဲ့ရာကျွန်တော်ကိုလှမ်းကြည့်နေတော့နောက်တအိမ်မှာဒေါ်ကြည်စုကစာရေးဆရာကြီးလက်ဆွဲချင်းထဲမှာဘာတွေပါလဲကြလာစမ်းပါဦးဧည့်သည်တွေယူလာတဲ့ဒန်းတလွန်သီးတွေဗျာဈေးသွားရောင်းမလို့သူ့အိမ်ရှိရောက်တော့ဘလို့ရောင်းသလဲဗျတမတ်3000ဆိုတော့ဟောဟိုတန်းတန်းက4000စစ်တာနဲ့4000ပဲပေးခဲ့တယ်ဟာကျွန်တော်တော့5000ပေးဗျာယူဗျာသူအိမ်မှပြန်ထွက်ခဲ့ဤနောက်တအိမ်ကလှမ်းခေါ်ပြန်ဤဘာတွေတော့ဥတော်တာရေဒန်းတလွန်သီးတွေဗျမအေးတာရဲ့ရောင်းမို့လားအစ်စ်ပေါ့ဗျာလာစမ်းပါအောင်ဘလို့ရောင်းသလဲဟောဟိုဒေါ်ကြည်စုက5000စစ်ခဲ့လို့5000ပေးခဲ့တယ်ဗျဟာကျုပ်တော့6000ပေးတော့ယူဗျာတအိမ်နှစ်တအိမ်လှမ်းမြင်နေရသည်ဖြစ်၍နောက်တအိမ်ဒေါ်စိန်ဦးကလှမ်းခေါ်ပြန်ဤဆရာကြီးဘယ်ကများဒန်းတလွန်သီးတွေရခဲ့တော့နတ်တလင်းကဧည့်သည်တွေယူလာတာဗျဒါနဲ့များရှောက်ရောင်းနေရသေးလားအလကားပေးရောပေါ့ယူလေဗျာဘယ်နှတောင့်ယူမလဲအလကားပြောတာပါရှင်သူများတွေလိုပဲဝဲရမပေါ့ဘလို့ရောင်းတော့မအေးတာကတမတ်6000စစ်လို့6000ပေးခဲ့တယ်ကျုပ်တော့9000ပေးတော့ယူဗျာဒေါ်စိန်ဦးအိမ်မှအထွက်နောက်တအိမ်မလေးနယ်ကခေါ်၍အောင်မလေးစားရေးဆရာကြီးကတန်းတလွန်သီးတွေရှောက်ရောင်းနေတယ်ခေါင်းပုံဖြတ်အမျက်ကြီးစားဖြစ်နေရောပေါ့ရောင်းသူနဲ့ဝယ်သူနှစ်ဦးသဘောတူရောင်းကြဝယ်ကြတာပဲညာခေါင်းပုံဖြတ်တယ်အမျက်ကြီးစားတယ်ထင်ရင်မဝယ်ခြင်းနေပေါ့အောင်မလေးဝယ်ပါမယ်ရှင်ဘလို့ရောင်းလဲတမတ်6000ဆိုတာကိုဟောဟိုလောဘကြီးတဲ့ဒေါ်စိန်ဦးကြီးက9000စစ်လို့9000ပေးခဲ့တယ်ဗျဟီဟီဟီကျမတော့8000ပေးတော့ယူဗျာရင်းခဲ့တော့ကျွန်တော်ဒီတအိမ်1000တိုးနှင့်စစ်တိုင်းပေးခဲ့ရာနောက်ဆုံးခင်ငိမ့်ကြီးအိမ်တွင်13000နှင့်ကိစ္စပြတ်၍လက်ဆွဲချင်းခေါင်းစုကအိမ်တို့ပြန်လာခဲ့ပါတော့သည်ကျွန်တော်ဒီဆယ်အိမ်ရောင်းခဲ့ရာဆယ်မက်ရရှိခဲ့၍၎င်းမက်စိတ်လေးတွေထပ်ပြီးစပွဲပေါ်တင်ထားလိုက်ပါသည်
မကြမီပထမဆုံးဈေးဥပောက်တန်တန်ရောက်လာကစတင်ရန်တွေ့တော့သည်ကိုဆွေကျမတော့တမတ်4000ပေးခဲ့ပြီဒေါ်ကြည်စုအိမ်ကြတော့5000ပေးတယ်ဆိုဒုတိယဒေါ်ကြည်စုရောက်လာပြန်ကဆရာကြီးကျွန်တော်တော့5000နဲ့ပေးပြီမအေးတာအိမ်တော့8000ပေးသွားတယ်ဆိုတတိယမအေးတာဒီမှာရှင်ကျမတော့6000နဲ့ပေးပြီးတော့မအေးတာအိမ်တော့8000ပေးသွားတယ်ဆိုစရုထဒေါ်စိန်ဥဒီမှာကျုပ်တော့8000ပေးပြီးမလေးနယ်တော့8000ပေးသွားတယ်စာရေးဆရာလုံနေပြီတရားသလားဟုတ်ပါကျွန်တော်ဒီဤတို့တယောက်ပြီးတယောက်လာရန်တွေ့ကြသည်ကိုနောက်ဆုံးအများကြီးရသွားသောခင်ငိမ့်ကြီးမှတပါဒုတိယနောက်ဆုံးမက်ခင်ရွှေရောက်လာသည့်အထိထိုင်နားထောင်ပြီးနောက်ကဲတော်တော်တို့မမတို့ကျွန်တော်တယောက်စီရှင်းပြပါရစေပထမဆုံးမတ်တန်တန်ကျွန်တော်ကတမတ်3000ဆိုတာကိုခမားက4000စစ်လို့4000ပဲပေးခဲ့တယ်ခမားကြည်နဲ့လို့ခမားယူထားလိုက်တယ်ဒုတိယဒေါ်ကြည်စုကျွန်တော်ကတန်းတန်းအိမ်မှာ4000စစ်လို့4000ပေးခဲ့တယ်ခမားလည်း4000ယူပါဆိုတာကိုခမားက5000ပေးပါဆိုလို့ကျွန်တော်က5000ပေးခဲ့တယ်တတိယမတ်အေးသာဒေါ်ကြည်စုအိမ်မှာ5000ပေးခဲ့တယ်ဆိုတာကိုခမားကကျုပ်တော့6000ပေးပါဆိုလို့ကျွန်တော်6000ပေးခဲ့တယ်ကဲဗျာတယောက်စီပြောရရင်ရှေ့ပါတယ်ခမားတို့စစ်တဲ့အတိုင်းပဲတအိမ်တထောင်တို့ကျွန်တော်ပေးခဲ့တယ်။အဲ့ဒါခမားတို့ကအခုမှဝိုင်းပြီးတော့မကျင်တတ်ကြဘူးဆိုတော့ကျွန်တော်ဘယ်နဲ့လုပ်ရပါမလဲ။ရှင့်ဟာကဖျားတကရန်တိုက်လုပ်တာကိုအောင်မအောင်မဘယ်နဲ့ဖျားတကရန်တိုက်တော့ခမားတို့စန္ဒအရာခမားစစ်တိုင်းကျွန်တော်ပေးခဲ့တာပဲ။ကဲဒီမှာဒေါ်စိန်ဥခမားကိုကျွန်တော်အလကားယူလဲပေးမယ်လို့ပြောခဲ့တယ်မဟုတ်လား။သူတို့ခစ်တမျှတွေ့နေကြပြီနော်မအေးတာကဆရာဟာဒီလိုလောက်ကိုမကောင်းဘူးတကယ်ဆိုတမတ်6000ဖြစ်6000 8000ဖြစ်8000အညီအမျှစီရောင်းဖို့ကောင်းတယ်အဲဒီလိုဆိုလဲလွယ်ပါတယ်ဗျာကဲကဲအားလုံးပြန်ယူခဲ့ကြခမားတို့အားလုံးသဘောတူတဲ့စီဖြစ်စေရမယ်ပြန်ပြီးဝင်းညှကြရမယ်ဤတွင်တမတ်ဖို့10000 12000ရသူတွေကမခံနိုင်အုံးမအုံးမဒီလိုတော့လေဘယ်ပြန်လုံနိုင်မလဲကျမတို့အိမ်မှာချက်ဖို့တုံးတင်အောင်ထားခဲ့ပြီးပြီကဲမအဟွာတို့ခမားတို့ကြားကြတဲ့အတိုင်းပဲဗျာကျွန်တော်ဘာတက်နိုင်တော့သနည်းအားလုံးတွေ့ဝေစဉ်းစားကြရင်အ ਨੇ ဆုံးရလိုက်တဲ့သူအနစ်နာဆုံးထင်ရတော့တန်တန်းကကိုဆွေရဲ့ကျမတို့4000နဲ့ရလိုက်တာပတ်စံတော့ပြန်ပေးဖို့ကောင်းတယ်ဟာဟုတ်ပါဒေါ်တန်တန်းကြီးယော့ယော့ခမားပိုက်ဆံယူသွားပါဗျာဟုသူပဆံတမတ်ကိုပြန်ပေးလိုက်ဤရင်း၌ဒေါ်ကြည်စုကကျုပ်လဲ5000နဲ့ဟာပိုက်ဆံပြန်ပေးဗျာရော့ဗျာဤတွင်မအေးတာကလည်းကျမလည်းပြန်ပေးတော့ကဲကဲရော့ရော့အလုံးပြန်ယူကြခင်ငိမ့်ကြည်ပါပြန်ပေးမယ်ဒါမှအေးမယ်ဆိုပြီးသူတို့ပဆံအလုံးကိုပြန်ပေးလိုက်သည်ထို့တိုင်မအေးသေးကြီးအလကားရတာချင်းအတူတူသူတော့များတယ်ငါတော့နဲတယ်နဲ့ပွားစီပွားစီလုံနေကြသဖြင့်ကျွန်တော်ကတကတဲ့ဗျာလူအလိုနတ်မလိုက်နိုင်ဆိုတဲ့စကားသာကြားမှုပါတယ်အခုတော့လူအလိုတော်တာဆွေမလိုက်နိုင်ဆိုတာမျိုးဖြစ်နေပြီဟုတ်ပြောလိုက်တော့အင်မတန်နတ်ကိုကွယ်သူဒေါ်စင်ဦးကအောင်မဲကျုပ်ကဘာလို့နတ်ထက်မကြီးကျယ်ရမှာတုံးကဲဘယ်နတ်များခမားတို့ကိုဒန်းတလွန်သည်တတော်အလကားပေးဘူးသလဲပြောစမ်းပါအောင်ရင်းမှသူတို့ဒီပြုံးစီစီနဲ့ပြန်သွားကြကုန်သည်တော်ရာဆွေဖြူနီညိုပြဇွန်1969ဒီလောကမြေမဟီဝယ်ဤတွင်ဆရာကြီးတော်ရာဆွေရဲ့လူမနောဆိုတဲ့ဝတ္ထုတို့လေးပြီးပါပြီနားဆင်သူပေါင်းကျမ်းမာချမ်းသာကြပါစေရှင်